ေသာသနာတော်နှစ်2560ခုနှစ်ကောဇာတကိ1388ခုနှစ်ဘာကောင်လာဇန်6ရက်2016ခုရှစ်လပိုင်း9ရက်အင်္ဂါနေ့ညချမ်းခါကာလမှာအင်္ဂါနေ့နနခင်းခါကာလမှာစင်ကာပူနိုင်ငံဘုဂုဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြည်ပအဖွဲ့အစည်းအမတ်တက်သစ္စာပါရမီဓမ္မရိတ်တာမှကြီးမှုပြီးတော့ဆင်းရဲခြင်းမှကြတဲ့303ကြိမ်မြောက်တနေ့တာဝိပဿနာအလုပ်ပေးတရားစခန်းဓမ္မဒါနအထိမ်းမှဖြစ်ဖြင့်ဆင်းရဲခြင်းမှကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတွင်မဟုတ်ရင်တို့ဒီနေ့ပေးတဲ့ဘောင်းသူတော်ဘောင်းတို့ကိုကလျာဏပုထုဇဉ်အပိုင်း၄ဖြစ်မယ်ပေါ့နော်ခန္ဓာအာရဏဓာတ်တော်မူပြောပြတာနဲ့သစ္စာနော်အန္တပုထုဇဉ်ကလျာဏပုထုဇဉ်လို့ပုထုဇဉ်2မျိုးရှိတဲ့နှစ်ကအန္တပုထုဇဉ်ဆိုတာခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆေသမုပ္ပါအစရှိတဲ့၄နှစ်တဲ့တရားတွေနဲ့ပတ်သက်ပြီးတော့သင်ယူမှုမေးမြန်းမှုနာယူမှုမှတ်သားမှုစဉ်းစားဆင်ခြင်မှုမရှိကြတဲ့ပုဂ္ဂိုလ်တွေကိုအန္တပုထုဇဉ်လို့ဒီလိုနားလည်ခဲ့ကြရတယ်နော်အဲ့ဒီလေးနဲ့တဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးတော့သင်ယူမယ်လေ့လာမယ်မေးမြန်းမယ်စုံစမ်းမယ်နာယူမယ်မှတ်သားမယ်ပြီးရင်စဉ်းစားဆင်ခြင်မယ်ဒါဆိုလို့ရှိရင်တော့ကလျာဏဗုဒ္ဓရှင်ပေါ့အဲ့တော့ရှင်တို့ခန္ဓာ၅ပါးအကြောင်းအာယတနာ၁၂ပါးအကြောင်းဓာတ်၁၈ပါးအကြောင်းကိုပြီးခဲ့တဲ့နေ့တွေကနာယူမှတ်သားခဲ့ကြပြီအထိုင်လျောက်ပေါ့ဟုတ်လားအခုရှင်တို့ဒီကနေ့ဒီချိန်မှာသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့ပေးသက်ပေါင်းတော်တို့မှတ်သားကြည့်ကြရအောင်နော်သစ္စာဆိုတာပေးသက်ပေါင်းတော်တို့အလုံးယင်းဒီကျွမ်းဝင်မှုရှိပြီးသားစကလုံးတစ်လုံးမဲတချို့ဆိုရင်အမြဲမပြတ်တောင်းနာယူနေကြတယ်လို့ထင်ပါတယ်နော်သစ္စာဆိုတာအလွန်တရာမှချိုမြိန်သောအရာသာရှိတဲ့အရာလို့ယေရှုဘုရားအဲ့လိုတောင်းဟောတော့This is how we tatu taran ratana အရာသာတကအရာသာတွေမှာအမှန်တရားသစ္စာရဲ့အရာသာအကောင်းဆုံးလို့ယေရှုဘုရားအဲ့လိုဟောဟုတ်လားဒါကြောင့်သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့ဒီကနေ့နာယူကြည့်ညိုကြည့်ကြရအောင်နောက်ပြီးခဲ့တဲ့နှစ်ကသစ္စာ၄ပါးကို၄ချိန်ခွဲပြီးတော့ဟောတာဘေးတို့မမိအောင်မယ်ထင်ပါတယ်သစ္စာအနည်း၁၆ချက်ဒုက္ခသစ္စာနဲ့ပတ်သက်ပြီးတော့တရားတစ်ချိန်ဟောတယ်မူရိယသစ္စာနဲ့ပတ်သက်ပြီးတော့တကြိမ်။နိရောဓသစ္စာ၊မဂ္ဂသစ္စာနဲ့ပတ်သက်ပြီးတော့လည်းတကြိမ်စီ။အဲဒီတုန်းကတော့အထိုက်လေးရောက်ကြည်ကြည်ပြန့်ပြန့်လေးရှိတာပေါ့နော်။ကိုကတကြိမ်နဲ့မှသစ္စာနဲ့16ချက်ကိုဦးဇင်းကပြောကျင်တာ။တခါတည်းနားထောင်လိုက်တာနဲ့သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့အထိုက်လေးရောက်ဤုံနဲ့ဟောပြောချက်ကလေးအနှစ်ချုပ်ကလေးသဘောမျိုးပေါ့နော်။အဲ့တော့ဦးဇင်းတို့ဒီသစ္စာနဲ့ပတ်သက်ပြီးတော့လေရီစောဘုရားကြီးကခန္ဓာအာရဏတသစ္စာလေကံချမ်းမှာရေးထားတာလေအတွန့်ရှိစွာဘယ်မျှကြာလဲတခါတပံမဖောက်ပြန်မဲ့အစဉ်မြဲကိုသစ္စာဆိုလို့တဲ့အချိန်ကာလတွေဘယ်လိုပဲပြောင်းလဲသွားသွားဘယ်လောက်ပဲကြာကြာဒီသစ္စာဆိုတာပြောင်းလဲသွားတယ်ဖောက်ပြန်သွားတယ်ဆိုတာမရှိဘူးအမြဲတမ်းမှန်တာအတွန့်ရှိစွာဘယ်မျှကြာလဲတခါတရံမဖောက်ပြန်မဲ့အစဉ်မြဲကိုသစ္စာဆိုလို့ထိုသစ္စာကလေးတွေပြာဤလေးပါးသေးရုပ်အမှန်ထုတ်သောဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာစောကြီးရဲ့ရေးသားချက်ကလေးရောအဲ့ဒီသစ္စာလေးပါးကိုအဓိပ္ပာယ်အနှစ်ချုပ်ကလေးဘလို့ဆက်ပြီးတော့ရေးလဲဆိုတော့ခန္ဓာ၅ဒီဘုံလောကီကိုဒုက္ခဆိုလို့ရတယ်အခန္ဓာ၅ပါးဒီလောကကြီးဖြစ်ဖြစ်ပြောင်းလဲနေတဲ့သဘာဝတရားမှန်သမျှဒုက္ခသစ္စာလို့နားလဲပါတဲ့အနှစ်ချုပ်နော်ခန္ဓာငါးဒီဘုံလောကီကိုဒုက္ခဆိုလို့ထိုဒုက္ခပေါင်းပွားကြောင်းအမှုလောဘမှုမှာတမှုရိယအမြင်ရ၏တဲ့အဲ့ဒီဒုက္ခတွေဖြစ်ခြင်းရဲ့အဓိကလက်သေးတဲ့အခါအကြောင်းတရားလောဘကတော့တမှုရိယသစ္စာလို့အမြင်ရတယ်တဲ့နော်လောဘခပင်အကျွင်းမရှိချုပ်ငြိမ်းပြီးသည့်တန်တိသဘောအစင်ချောကိုနိရောဓဟုတဲ့နော်အဲ့ဒီလောဘတွေဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့လောဘတွေအကျွင်းမရှိချုပ်ပြီးတော့တန်တိသဘောအစင်ချောကိုနော်ဆိုကြီးရဲ့အသုံးတော်တန်တိဆိုတာနိဗ္ဗာန်ရဲ့လက္ခဏာနော်ငြိမ်အေးတဲ့ငြိမ်ချမ်းတဲ့ငြိမ်သက်တဲ့နော်တန်တိဆိုတာငြိမ်အေးခြင်း
Asin chowu, amiran chomui ni de. Apu dia mesiu, asin mabira mesiu sura dia. Nadan di itu, asin chowu ni dora hule. Sesu di di magenjiu, magasu iye. Tisa lewa ya di bego, adolori puana. Okananga libung logi ku, doka sulo, to doka bang pajang muloba sumat muriya miyai. Loba kabe, jua mesi cunyin binti, tandi dabo asen cogo nirora ku. Sisu tidi magenji ku, magasu iye. Magenji baguro, magadesa lo sure iye. Doka nirora kami ni beri bera. Doka nyinya do sayau sidot kuri do lambo magadesa. Hola. Pada ujian lo beda bondro hono. Adi desa lewa ha, pada wariye, pawama, ji don ti den ti day de, daya abe. No, desa lewa lau, dika jare, ji ji de daya, mesiu lo nale ya ma. Dugo goga beri weda saya on tujuan biro ti me solusiye, era ria mesi de korabe li. Era lau ji bahane, desa lewa sura. Taya ujian lo desa najuk di de ma, ya suapaya ga. ที่สารีบางกูที่บุลองยี่จีเดจังกูมีอุปมาดีพยาบีร์ฮอร์อะไรสิ่งเดียวที่สารีบางกูเปล่าที่ยี่จีตีอ่อนลุ่นเดนเลยสุรานะพัตเตอร์บีร์เปิดตัวเลยไปจับบุเรตุดันลิทคุชีเดนั่นนั่นเข้มมาหลังมาอุ่นเดียเนี่ยหลังเช็ดเดียทุกข์ขยามีนั่นนี่เลยเข้มมาหลังมาอุ่นเดียเนี่ยหลังเช็ดเดียทุกข์ขยามีเนี่ยนี่เข้มมาหลังมาอุ่นเดียเนี่ยตัวมูลหลังเช็ดเดียทุกข์ขยามี อะไรแบบเราเลยสุดหนึ่งบ่งเดียวนะเอ็ดเราไม่รู้นี่เสียงยังบังขยามาที่สารีบางกูตีเมย์ลูกจะจงที่เอากระลาบโยลามเอชุลุยเสียงแต่เกลือเบ็ดเราหนึ่งเสียงยังบังขยามาที่สารีบางกูตีเมย์ช่วยเองอะไรเบียวเบียวจีอะไรสั่งเฉพาะมีอาสวะทุกขังบีโรที่สารีบางกูตีอังลุเตนเองเลยเอ็ดเราเบี้ยมันเสียงยังขามาตีเมย์ช่วยเองเราที่สารีบางกูเราจะเข้ากูเวสิบาลเลบบา เนาะที่สารีบางกูตีบูด้วยอดีตดูข่าวดีกูขันยูเดนเน่ลูกเนี่ยสวาฟิอาห์ว่าปั๊บลูกเลยสุดแล้วที่สารีบางกูตีเนี่ยดูข่าวเนี่ยไม่เหรอที่สารีบางกูไม่ตีอู้สุลุยสิเหรอที่หลังเชื่อบังตัวอย่างเนี่ยเนี่ยบังเดียกาลาจ้าอ๋อดูข่าวอะไรดูข่าวสุดแล้วที่สารีบางกูไม่ตีดีเด็กปุ๊กเหรอดูข่าวเนี่ยไหนใช่ป้ามาไม่เปียบบ้าแล้ว แล้วบอกว่าผมอยากสวดคำเชื่อตาขยันละมีมิวดอนนี่เส้นยังบังคำพิโรตพิยาขยันละมิวมิวดอนดีจูเน่ดีจาระทารียาจีด้วยลูกไม่ยานไหนหมดแล้วเดี๋ยวนี้ต้องอยากละเชื่อเดียเนี่ยบ้องเดียสุราละที่สามมติที่เด็กปกุเรียดูข้าเนี่ยนั่งใจบ้ามาไม่เปียบบ้าเราต้องดูข้าทำเชื่อเดียวแต่จังเอร่ากูกูว่าสิบบาทเล็บบาทสิบวันละสวดเปียบเปียบบ้าบ้าเข้าละแล้วเชื่อบ้องต้องอยาก ในบ้านเดียเดียกูหลังจากบ้านตรงนี้ไอ้ที่เราไม่ชอบเพียร์ฮอดาราดีกูทักไม่สุดเลยสิที่สารีบ้างกูไม่ชอบเพียร์เพราะเราตีดีจริงๆเลยชุดอาบเทียนชาวบ้านพอไปรู้เลยจังพิจารณาที่สารีบ้างกูตีมาดูข้างยิ้มมาที่สารีบ้างกูไม่ตีเห็นดูข้างมันยิ้มอ่ะไอ้ที่เช่นนั้นพอจะไปรู้เลยที่สารีบ้างกูตีมาดูข้างยิ้มเห็นที่สารีบ้างกูไม่ตีเห็นดูข้างมันยิ้มอู้ชุดอาบเลยไม่ชอบเพียร์กูบอกมาไปไปรู้ฮอดาเว ยานูเรียโอ้ชาเยดูมจีเยดูเชียนเยดูสุดาอยู่กลีดีติดลีดีวะเนาะเอริชาเยดูเนี่ยเมื่อสามปีต่ออ่างอาจีทุกข์เรียเมื่อเยี่ยมโอชัวอ่างอาจีรีทุกข์ละเรียลูกเจ้าเนี่ยยุ่งในเมียมีชิวเรียแล้วเดี๋ยวเราลิดดีเรียจุดนี้จีบลูกเราทงเอาละแต่เราไม่ได้สารีบ้าบุ่มตีเป็นเนี่ยดูเราดูข้างยิ้มมีดูข้างเอวีดูเชียงนาดัวบีแล้วดูข้างเอเรียดูข้างยิ้มเนี่ยสุดาเชียงนาเรียสุดาตรงนู้นเนี่ยแต่เลเล่บีเราตรงนู้นลูกชาเขาเนี่ยเนาะที่ส
ကျွန်းရွက်တို့နော်ကျွန်းရွက်တို့ဆိုတော့ရွက်ကြီးတွေအကြီးကြီးတွေပေါ့အဲ့လိုဗုဒ္ဓမာကြာရွက်အစားကြီးတဲ့အလွန်ကြီးမားတဲ့ရွက်ကြီးတွေနဲ့မင်းအစားပြေတော့ငါကြီးတွေထုတ်လာတယ်ဆိုရင်တော့ဒါကြောင့်နိုင်မွေးရရှိတယ်တဲ့အဲ့လိုပဲသစ္စာလေးပါးကိုတိလို့
this Aliva would tea there, Dujang, Matokaro, Nami, Dokaro, Evi, Sueno, Ela, Yonai, where she go. Elumia Swabia Hore Tudale, she there. The only younger Labido of Jome, not dying the Tauma, Matue, dying the Chama, Sight, Tara, Machiwene, not a bovine bonam, get that thing, not this okay, they look Jome, Ela Yungi, where Machiu, not Dima, Massau. Oh, Messiah Vene, not a chick, only Mamma Bavene, Dima Samuta Vene, not a bobby, not a moody, bonam jetta di, but a little bit of damn, Denomiao. Not Dine Vari, Tomido, a gono to your time, your damn beer, bonam jetta, ascendant, South Dore, so you know Taha, Jonai Moyashio. But look at this Aliba with Mati Vene, Doka, Nay, Nedo, Joya, Jonai Moyamashio. This Aliba would Tima, Doka, Nye, me, so that would Elo Umari Bibiro, or Alessio. Takatisa, Tima, Doka, Nye, this Amati, Doka, Nye, Mu, so that a chair. Ela Jamulum, yes, of Yaga. Now, Kong would long need a Migo, Nin, that the Woody and Mune. Jimasu needed Lango, no de Woody and Mune. This Aliba would Tion, outside then, Joda, then, Elole Horacio. This Aliva go TV solution to Yashima Jujizua along the Yama Miare. You know, Nakatika Dodan, so the Dodan is Bushida, Talebe, the Jabunawa Miavi Dababe, or Diagaro, De San or Pama Pama Maho, no Honija Dia, Saregasa, Kaune Tianariji, Jui Hodara, now Viole Damiove, La Mave. So the level era dega, taka taka, naju nebu, mada nebu. No, the answer, the carnada and not the carnada and a titoraje, mudu defu. Tanguye chi nebu ma mudi, wacha ara disagari disagari babe. To the kuye siga, a bion lega, she needed. A chi needed, a miram pion needed. A sigliga genie there, come you, or the wiganian tether needed, come you, not only a dinyanga, the mu point what I'm you, she did. Hola. အဲ့ဒါအရင်မှာမြတ်စွာဘုရားဟောထားတဲ့အဲ့ဒီနခသိခသုတ်တံဆိုတာလေနော်နခသိခဆိုတာပါလေလက်သေးပြားနော်လက်သေးပြားလေးကိုပါဠိလိုနခသိခလို့ခေါ်တာအဲ့ဒါမြတ်စွာဘုရားကခါတော်မှာအဲ့ဒီလက်သေးပြားပုံမှာတကူတော်နဲ့မြင်းမုတ်အနှဲငယ်တင်ပြီးတော့ရဟန်းတွေကိုအမိန့်ရှိသေးတယ်ရဟန်းတို့ဟောဒီငါရဲ့လက်သေးပြားပုံမှာရှိတဲ့မြင်းမုတ်နဲ့မဟာဗြဟ္မကြီးမှာရှိတဲ့မြင်းမုတ်ဘယ်ရာကတာလွန်ပြီးတ
ဆိုတာမြတ်စွာဘုရားမနှိုင်းရှင်လောက်အောင်ပဲအလုံးတရားမှာကြွားကြပါလေမာပရိမြေကြီးမှာရှိတဲ့မြင်းမုံဆိုတာလက်သေးပြားပေါ်မှာရှိတဲ့မြင်းမုံနဲ့နှိုင်းဆိုင်ဘာမှကိုမနှိုင်းရှင်လောက်အောင်အလုံးတရားမှာမြားပြပါလေအဲ့လိုလျှောက်တဲ့အခါကျတော့မြတ်စွာဘုရားရဟန်းတို့တဲ့အဲ့ဒီဥမာတိုင်းပဲတစ္ဆာလေးပါးကိုတိသွားကြတဲ့အဲ့ဒီမှာတော့ဒသနတံပရာယလို့တော့ဒသနတံပရာယ ဒသနာဆိုတာအမြင်ညာအမြင်မှန်နာကိုမြင်တဲ့ညာကိုဒီနေရာမှာဒသနာလို့တော့သောတပတ္တိမညံကိုယဉ်ညွန်းတာအဲ့ဒီနေရာမှာဒသနာဆိုတာဘာကိုယဉ်ညွန်းလဲသောတပတ္တိမညံကိုယဉ်ညွန်းတာတံပဒါယဆိုတာတံပဒါဆိုပြည့်စုံတာအဲ့ဒီညာအဲ့ဒီအမြင်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ဒသနာတံပဒါယအဲ့ဒီပုဂ္ဂိုလ်တယောက်အတွက် ကုန်ခန်းသွားတဲ့ဒုက္ခတွေဟာမဟာပရိမြေကြီးမှာရှိတဲ့မြင်းမုံများလို့အလွန်တရာမှများတယ်တဲ့ဒသနတံပရာယဉာဏ်မြင်တဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်အတွက်ကြံရှိတဲ့ဒုက္ခဟာလက်သေးပြားပေါ်မှာရှိတဲ့မြင်းမုံတစ်ပွဲအလွန်တရာမှနည်းတယ်ဘဝရဲ့လက်ကျန်ဒုက္ခတွေဟာအလွန်တရာမှနည်းပါးသွားပြီလို့ပြောတာဒါအနာဂတ်ကြီးအတွက်အလွန်တရာမှရှင်အေးစရာကောင်းတဲ့ဟောပြောချက်ပေါ့နော် ဒါကတော့ဥရှင်တို့တစ္ဆာလေးပါးကိုထွတ်ထွင်းပြီးတော့မတိကြသေးတဲ့ပုံကိုယ်တွေရဲ့အနာဂတ်ကတော့ဒုက္ခတွေကိုမျှော်မှန်းလို့မရနိုင်သေးဘူးတိုင်းတာလို့မရနိုင်သေးဘူး။နောက်အချိန်မရွေးဖြစ်ချင်တာတွေကဖြစ်ချင်သလိုဖြစ်သွားနိုင်သေးတာကိုဟုတ်လား။ဘယ်လောက်ဖြစ်မှလည်းလို့မရင်ဖြစ်ချင်သလောက်လည်းဖြစ်နိုင်သေးတာကိုအနာဂတ်ကိုမှန်းဆတယ်ဆိုတာကဒီအတိတ်နဲ့ပြစ္ဆုတ်ပါမှာ ပြစ္ဆုတ်ပါမှာဖြစ်နေတဲ့အနေအထားကိုကြည့်ပြီးတော့အနာဂတ်ကိုမှန်းညာရတာဒါကဘုဒ္ဓတံပြောတာပါနောက်မှဘာဖြစ်မှလဲဆိုတာကိုဘာကိုကြည့်ပြီးတော့ပြောရတာတော့အခုဘာဖြစ်နေလဲငကိုတုံးကဘာဖြစ်ခဲ့လဲဆိုတာကိုကြည့်ပြီးတော့ပြောရတာဆိုကြပါစို့လွန်ခဲ့တဲ့အတိတ်ကာလကအကြောင်းတရားတွေလှုပ်ထားတာတွေရှိတယ်
Now mapsi po dua jang daya di luta dari si de. Aku lolo ze lebe. Now mapsi po dua jang daya di luta dari si de. Eri jang daya ku cipi lo. Naga mapsi melaye sura malu. Mianai mula. Yang ini tak. Abu yang ni ujang abjo biasa. Soja baju. Longere lingaya ga ludamut ku ku culon dari pogo dia. Lolo ze culon ni ramu puno. Longere lingaya ga culon era. Deja bau jazo dan utujin saya lime. Orang mula, dia lima, siapa lima, tiada lima. Lepas kami doa bersolusi, kami gosip saya lima, pi, pi dan pi dahulu tujuh lima. Tu yang naga gosip malu meyakula. Kalau mama pi le naik musulahu, tidak bawa malu ya. Orang mula. Tadi adik esok bangku cipi do, naga go malu ya. Kuda kalau malu ya, ujian do ya. Adik dia esok bangun ya, berusi ke dah le, berusi ni dah le. Lonci mana leluai mampu jadi si ni dia leluai mampu jadi si ni dia. Elah ujian oleh mempelajari dia, dekala malu oleh mempelajari. Elah kapal le. Tiada si dia. Jangan terbawa dia, jangan terbawa dia. Nyabe lo, amma memilih naik mana? Ngalu dulu, pokok tak dewa juga. Amin mana dia? Negara detio. Tiada mampu, amin mampu masih ulah si dia. Eri itu mahu, mian mahu gua cikam biro. Luka itu mabian mumiya, joga itu mabian mumiya, tujuan itu mabian mumiya. Si kedai sura dijah. Longgar dek bawa di mian naik lu tanda thalai, no di bawa malave senaji mesuhi, mesi kehula si kedai. Kulebe eri mabian jiga, macam siapa de dua jam. Eri longji jere ngadu pokok tak doa sura. Itu mahu mian mahu gua cikam biro. Mianji mabian muri, kau mesti ulah, si de. Eri aku cikam biru, naga malave, akam deh, jiji mana ini sura boleh, masa lu jana ini. Tinggal saja, lom jauh siapa, no? Ngah sura, lom tambah tambah biru, lom mian mian nunu ne, ti muka. Ngau ti lah mesuluhi ente cuk, meida boleh we melibu, apa meida boleh we melibu sudi, ti jombian ne, jantan ne, main mere. Nasi dini, maja dari ti tau, mana yang mula, mana ini? Tanya butuh jenis ni, kalau ti mana ini dia, lu korang leh sih. Tapi orang ni apa? Ko ni dah ko cibiru, naga ko lambiru, manji mesuhi, naga dokar ya, mianji sih ni. Tapi naga dokar ko, dia ni ko apsya sih biji jenis ni, jauh dia ko apsya naik mulu leh. Dia kalau ada tak gaya ti ti ko apsya sih naik mulu. Enak ubi sih naik wujud lu sih, tetapi lepas aku beri wira saya awam. Pertama, kau dah beri menya ne mian awam, cuaca naik ma, tak gaya titi sura jauh dah. Tadi awam yang suap ya kan, datang ada meraya. Tetapi lepas aku beri wira saya awam, tiga hari, kau dah bang pukul dia, doa dia, nak jadi doa, ni ni lebih sih orang eh, nak lebih dia awam masih dia mian bunglau pe, ni ni lebih sih orang eh, macam yang kau nak me. Gungkhan doa kere doka, pesisi bilai kere doka reka, mabri miji masih re, mimum ya tuh eh, alam ya re, alam cima re, suwa re, amma gu, pesan lain le dua jam, eri amma gu lewe, tamu sihir apa ha, nausoh lomwa amye bia, cunyin yudin doa ang, pesan lain lain de dua jam, hola, tu ye doka reka, pamati biro piwala ang, jana ure. Lepas itu lima aku tiba dua aji pagu. Adi tahu dah nego cime suhin lemah ti naik mula ti naik ni. Ada ujian ubi tabang tu orang tu. Di laut aji ciri tesa dia tesa lima. Ada aku tesa lima aku dua dua ni. Adi beli limau je ni tesa ane secau cie rali ujian khusyuk dua jua. Nanti cing dulu dia dua mawe semua jua je ni. Adi yang hawa lawa le ciri dia jua. Tak pertama ujian itu doa desa. Nah doa desa ni pada biro, pada doa alam mada thaja bumi dah. Nah doa desa ye energi be lemu. Tahu badi lole jenis apa biro macam mana? Doa dah pilih nato, dengkat nato, dan dapat nato, wibri nama nato. Nah doa ye energi be lemu. Nah, doa desa aku nale bodoh. Eri surau limu gua ni biru, cime suin, bu biru, nale bodoh. Tak kupiu naik neo. Nah, doa dah, pilih nato, tengkat nato, tanda nato, wibri nama nato. Nah, pilih nato, tengkat nato, tanda nato, wibri nama. Nah, eri aneh leje tega, adika gua bahale lumbiye, pilih nato beri, pilih nato sura, ni setau biola.
ဒါကမှမဟုတ်ဦးဇင်းတို့ခန္ဓာ၅လေးဘုံလောကီကိုဒုက္ခဆိုလို့ဒီခန္ဓာကိုယ်ကြီးကိုပဲအဓိကဥဒေပြီးတော့နားလေကြည်ရအောင်နော်ဒုက္ခသစ္စာဆိုတာကိုတွေးမယ်ဆိုရင်ပထမဘယ်ကစတွေးမယ်ဆိုတဲ့ခန္ဓာ၅ပါးဒီဘဝဟာနှိမ့်ဆက်တယ်ဆိုတာကိုအမြင်အောင်ကြည်ရအောင်ပြီးလည်းနှိမ့်ဆက်ဘယ်ဘုံဘယ်နည်းနှိမ့်ဆက်တာတော့ဆိုရင်နောက်သုံးပါးနဲ့နှိမ့်ဆက်တယ်ဒါကလေဒီဆို
သင်္ခတာတဲ့အမြဲမပြတ်ပြုပြင်နေရသောအဖြစ်နှိမ့်ဆက်တယ်လုံနေရတယ်ရက်လို့ကိုမရအောင်ဘဝရည်တည်ဖို့အတွက်မလုံနေရလုံနေရတယ်အဲ့ဒါနဲ့ပြန်ယုံစင်ရမယ်သွားမယ်အဲ့ဒါသင်္ခတာပဲဒါအလွယ်ဆုံးပြောတာနော်အကျဉ်းနာလေဖို့လိုတယ်နော်ရှားဖွေပြီးတော့ကြွေမွေးရမယ်ဝတ်စားခြင်းရင်ပေးရမယ်မိုးလုံးလေးလုံးနဲ့မှထားရမယ်ပြောဆိုဆက်ဆံရေးမှာအရှင်ပြေအောင်လဲစူးစမ်းရအောင်မယ်အများကြီးပဲဒါပါလေတော့သင်္ခတတရားတန်လုတ်ပေးနေရတယ်ယက်ထလို့မရနှိမ့်ဆက်တယ်ဆိုတာအဲ့လိုနီးနေနှိမ့်ဆက်တာတော့သင်္ခတတဲ့နှိမ့်ဆက်တယ်ပြီးတော့တန်တာပတယ်အဲ့လောက်လုတ်ပေးနေတဲ့ကြားထဲကပဲငင်းငင်းအေးအေးနေရလားဆိုတော့ငင်းအေးမှုမရှိဘူးပူပူလောင်လောင်ဆင်းဆင်းရဲရဲပဲတန်တာပါဆိုတာပူလောင်တာကိုပြောတာနော်သင်္ခတဆိုတာအမြဲတမ်းပြုပြင်နေရတာပြုပြင်နေတဲ့စကလုံးပြုပြင်နေဆိုတဲ့စကလုံးထဲလှုပ်ပေးနေရတယ်ဆိုတဲ့စကလုံးကိုအရင်ကပို့ကြိုက်တယ်ပြုပြင်နေဆိုတော့စာနည်းနည်းဆန်းတယ်နော်တကယ်အဲ့ဒါလည်းကောင်းပါတယ်အမြဲတမ်းပြုနေရတယ်ပြင်းနေရတယ်ကောင်းပါတယ်လေးလေးနက်နက်တွေးကြည့်မယ်ပြုတယ်ဆိုတာလှုပ်ရတာပဲလေနော်အသည့်ဖြစ်အောင်လှုပ်ရတာပြင်းရတယ်ဆိုတာတကောအဟောင်းတော်လေးကောင်းအောင်လှုပ်ရတဲ့သဘောပြုပြင်ပေးနေရတယ်တင်ခတ္တအဲ့ဒီလိုလှုပ်ပေးနေတဲ့ကြားတွေကဘာဖြစ်တော့တန်တာပပူလောင်နေရသေးတယ်ပင်ပန်းနေရသေးတယ်ဆင်းရဲနေရသေးတယ်တန်တာပအဲ့ဒီလိုပူပူလောင်လောင်ပင်ပင်ပန်းပန်းနဲ့နောက်ဆုံးတော့ဘာဖြစ်သွားလဲဆိုတော့ဝိပရိနာမတဲ့ပြောင်းလဲသွားတယ်ဖောက်ပြန်သွားတယ်ဟော၄ချက်နော်ပထမဘာပြောတော့ပိလနာနှိမ့်ဆက်တာဘေဘုံမင်းနှိမ့်ဆက်တာတော့တင်ခတ္တအမြဲတမ်းလှုပ်ပေးနေရတယ်ပြုပြင်နေရတယ်တန္တာပဒီကြားတကပဲလောဘအပူဒေါသအပူသောကပရိဒေဝစိတ်တိုင်းမကြမှုအာအမြဲမျိုးရှုပ်ရင်မှုဒီအပူတွေအလောင်းတွေကလည်းရှုပ်မြိုက်နေသေးတယ်ဟုတ်လားအဲ့ဒီလိုနီးနေပဲပြီးတော့ဘာဖြစ်သွားတော့ဝိပရိနာမလုံးဝဖောက်ပြန်ပြောင်းလဲသွားတယ်နောက်ဆုံးဝိတန္တနာဖျို့ဖျဲပြိုကွဲပြီးတော့ပျက်စီးသွားမယ်။ဒါပဲလေဒုက္ခသစ္စာကိုနားလည်ဖို့အတွက်ဒီ၄ချက်ကိုပယ်ပယ်နေနေစဉ်းစားရမယ်တော့တူတူလေးပြောလိုက်တော့လည်းပြီးသွားပဲเนาะဒါဒုက္ခသစ္စာပြီးတော့တာပဲဟုတ်လားဒါပေမဲ့ပိဋကပေါင်းသူတော်ကောင်းတို့ကိုယ့်ရဲ့ဉာဏ်ကိုအကျဲချဲ့နိုင်ဖို့လိုတယ်เนาะတရားတွေကိုအကုန်လုံးနားပြီးတဲ့အခါမှာအကုန်လုံးအနှစ်ချုပ်နိုင်တဲ့ဉာဏ်လည်းရှိရမယ်ဟုတ်ဒါလေးကဘာလို့ပြောတာဆိုတာလေးကိုစိတ်ထဲမှာအနှစ်ချုပ်ပြီးတော့အတူချုပ်ကလေးမှတ်တတ်တဲ့ဉာဏ်လည်းရှိရမယ်အဲ့ဒါကိုပဲတစ်ခုစီတစ်ခုစီမှအသေးစိတ်လည်းပဲကြည်ကြည်ပြန့်ပြန့်နားလည်တတ်တဲ့ဉာဏ်လည်းရှိအောင်ကြိုးစားရပဲသဘောပေါက်လားဗျအေးအနှစ်ချုပ်တဲ့ဘုရားလည်းမလွယ်ဘူးအကျယ်ဖြန့်ပြီးတော့နားလည်တဲ့ဘုရားလည်းမလွယ်ဘူးဒါပေမဲ့လေ့ကျင့်ရင်တော့မရဘူးလားရတယ်နော်အမျိုးမျိုးကိုကြားဖို့နားဖို့မှတ်သားထားတာတွေနဲ့အကုန်လုံးနှိုင်းရှင်းပြီးတော့လေ့ကျင့်ရမယ်စဉ်းစားရမယ်ဆင်ခြင်ရမယ်ဒါတွေကိုစဉ်းစားဆင်ခြင်တာကအလွန်ကောင်းတယ်အမြတ်စွာဘုရားကကာမဝိတက်ပြဘာဒဝိတက်ဝိဟိတဝိတက်လို့ဆိုတဲ့ဒကာသမားတို့ဥရှင်တို့နေ့စဉ်ကျန်းနေတဲ့တွေးနေတဲ့အတွေးတွေတော့ကျင်နေချင်းမကျင်နေချင်းဆိုတဲ့အတွေးတွေပေါ့တော့ကျင်နေမှုအတွေးတွေတွေးတော့ဒါများသောဖြင့်ကာမဝိတက်ပေါ့နော်မကျင်နေဘူးဆိုတဲ့နဲ့တွေးနေတော့ဘာတွေတော့ပြဘာဒဝိတက်အမြဲတွေးနေတာဘာတွေတော့ဒါတွေပဲကျင်နေတာရဲ့မကျင်နေတာရဲ့မကျင်နေတာရဲ့ကျင်နေတာရဲ့ဒီတွေကကိုမထွက်နိုင်ဟုတ်လားအဲ့ဒါမြတ်စွာဘုရားကအဲ့ဒီကာမပြဘာဒဝိဟိတဆိုတဲ့ဒီအတွေ့၃မျိုးဟာမငြိမ်းအေးစေဘူးမလွတ်မြောက်စေဘူးအသိဉာဏ်ကိုမဖြစ်စေဘူးတဲ့ဒါကြောင့်အဲ့ဒါတွေကိုမတွေးသင့်ဘူးတဲ့တကယ်လို့တွေးမယ်ဆိုလို့ရှိရင်အခုသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့တွေးပါလို့မြတ်စွာဘုရားအဲ့လိုတိုက်တွန်းတဲ့သုတ်တန်လည်းရှိတယ်တွေးမယ်ဆိုရင်ဘာတွေးအောင်သစ္စာ၄ပါးနဲ့ပတ်သက်ဖို့တွေးဘယ်တော့မှပြီးတယ်လို့မရှိဘူးအလွန်ကျက်ပြက်နဲ့အလွန်လည်းနဲ့နေတယ်ခန္ဓာဟာဆင်းရဲတယ်ဆိုတာကိုနိမျိုးစုံနဲ့နားလည်အောင်ကြိုးစားခန္ဓာဟာဆင်းရဲတုံဆင်းရဲကဲဖြစ်တယ်ဆိုတာကိုနိမျိုးစုံနဲ့နားလည်အောင်ကြိုးစားသူကတကယ်အစ်စ်အမှန်ဖြစ်တဲ့အတွက်ကြောင့်ဒကာဓမ္မတို့ရဲ့ဉာဏ်ကသာတကယ်မှန်ခဲ့မယ်ဆိုရင်အဲ့ဒါကိုလက်မခံဘူးလို့မရှိဘူးဘာလို့သူကိုယ်တိုင်အဲ့ဒါကြီးကိုယ်တိုင်ကအစ်စ်အမှန်ကြီးပဲခန္ဓာဟာဆင်းရဲတယ်ဆိုတာတကယ်အမှန်တရားပဲဉာဏ်ရှိရင်ရှိသလောက်အဲ့ဒီဥစ္စာကိုနားလည်လိမ့်မယ်
ရှာဖွေရှာကြံပြီးတော့တွေးနေရတာမျိုးကြည်နေရတာမျိုးမဟုတ်ဘူးသဘောပေါက်ရလားအေးဒါကြောင့်ဦးဇင်းတို့ပေးတဲ့ပုံတော်ဒုက္ခသစ္စာကိုအဲ့ဒါလိုနားလည်ရမယ်နော်ဒုက္ခတံပိလနာထောသင်္ခတထောတဏ္ဍပတ်ထောဝိပရိနာမထောပိလနာထဆိုတာနှိစ္စတဲ့သဘောသင်္ခတထဆိုတာပြုပြင်နေရတဲ့သဘောတဏ္ဍပတ်ထဆိုတာပူပန်နေရတဲ့သဘောဝိပရိနာမဆိုတာတမျိုးတမျိုးမြဲတဲ့မောပြံကြောင်းလဲနေတဲ့သဘော အဲ့ဒါကိုလေဒီဆိုဖျားကြီးရဲ့ညံကိုအမိပြုတ်ပြီးတော့အဓိကကပါဝနားလဲရမှာတော့ပြီးလက်နဲ့ထနှိမ့်ဆက်တယ်ဆိုတာကိုနားလဲရမှာနီမျိုးစုံနဲ့နှိမ့်ဆက်တာကိုခံနေရတယ်ဆိုတာနားလဲရမှာအဲ့ဒီနှိမ့်ဆက်ပုံနှိမ့်ဆက်နီးကိုအချင်းအရာနောက်၃မျိုးနဲ့ဆက်ပြီးတော့တွဲရမှာဘယ်လိုနည်းနဲ့နှိမ့်ဆက်တာတော့သင်္ခတအေးရန်ပြုတ်ပြင်နေရတယ်လောက်ကိုင်းနေရတယ်နော်ပြီးတော့ပါတော့တန်တာပါဒ
နည်းနဲ့ပဲဝိပရိနာမပြောင်းလဲပေါက်ပြန်သွားတယ်ဘယ်နှမျိုးတော့လေးမျိုးဒါဒုက္ခသစ္စာရဲ့အနက်၄ပါးပါเนาะဒုက္ခသစ္စာကသစ္စာ၄ပါးထဲမှာအဓိကအကြဆုံးပဲအဲ့ဒါနောက်ပိုင်းကျတော့ဦးဇင်းတို့ပြောပါမယ်ဟုတ်လားနောက်သမုဒိယသစ္စာရဲ့အနက်၄ပဲဘယ်နှမျိုးတော့၄မျိုးအဲ့ဒါကိုကျတော့မြတ်စွာဘုရားဘယ်လိုဟောတော့အာယုဟနထောနိဒာနထောတန်ယောဂထောပလိဝဒထောနောက်တပုရိယတအာယုဟနထောနိဒာနထောပြီးတော့ပါတော့တန်ယောဂထောပလိဝဒထောအဲ့တော့ဦးဇင်းတို့အာယုဟနဆိုတာဒုက္ခတွေကိုရှင်းဘူးတဲ့သဘောရှင်းဘူးတယ်ဆိုတာရှားတာပေါ့နော်ဒုက္ခကိုရှားဖွေနေတာဒုက္ခကိုရအောင်ကြိုးစားနေတာဒုက္ခကိုကိုယ်ကအယားယူနေတာနောက်လောဘရဲ့သဘောကဒုက္ခကိုအယားယူတဲ့သဘောရှိတယ်ဒီနေရာမှာဦးဇင်းတို့လေဒီဆိုဘုရားကြီးကဒီအနက်ဒိဗ္ဗေ၄ချက်စီကိုအချင်းချင်းဆောင်ပုဒ်ကလေးလောက်တာရှိတယ်။သမုဒိယသစ္စာနဲ့ပတ်သက်ပြီးတော့စီဘူးနှင်းဆောင်ဖွဲ့အောင်နှောက်ရှက်အချက်၄ပါးဒုက္ခပွားတယ်။ဆိုတော့ဒုက္ခသစ္စာမှာအဲ့ဒါလေးမရုတ်ခဲ့ရအောင်။အဲ့ဒုက္ခသစ္စာကျတော့သူကဘလို့ရေးတုံဆိုတော့နှိမ့်ဆက်ပြုပြင်ပူပင်ဖောက်လဲဒုက္ခမြေတယ်။နှိမ့်ဆက်တယ်ဆိုတာပိလနာကိုပြောတာပြုပြင်တယ်ဆိုတာသင်္ခတကိုပြောတာနှိမ့်ဆက်ပြုပြင်ပူပင်ဆိုတာတန်တာပါကိုပြောတာပြီးတော့ဘာလို့ဟောလေဆိုတာကဝိပရိနာမကိုပြောတာအဲ့ဒီအချက်၄ချက်နဲ့ညင်အဲ့ဒါဒုက္ခလို့သာမှတ်လိုက်တဲ့အဲ့ဒါဒုက္ခပဲဒီနေ့မှာဖြစ်နေတာနှိမ့်ဆက်ပြုပြင်ပူပင်ဟောလေဒုက္ခမြေဟုတ်လားအခုသမှုရိယကိုကြည့်တော့ဘယ်လိုပြောတော့စီဘူးနှင်းဆောင်ဖွဲ့အောင်နှောက်ရှက်အချက်၄ပါးဒုက္ခပွားတယ်တော့စီးဘူးတယ်ဆိုတာဟုတ်เนาะပညာတွေစီးဘူးတယ်ဆိုတော့ပညာရတာပေါ့ပညာစီးဘူးတယ်ဆိုတာတော့သုံးနှုံးတာရှိရဲ့เนาะအခုဒီမှာစီးဘူးတယ်လို့ဆိုရင်သုံးနှုံးထားတာအဲ့ဒါဘောင်းဆိုရအောင်ရှာတာအယားယူတာအဲ့တော့အာယုဟနဆိုတာသမှုရိယသစ္စာလောဘရဲ့အနေအထိပဲဘာကိုအယားယူတာတုံးဆိုတော့ဒုက္ခတွေကိုအယားယူတာအခုဘာကြောင့်ဒုက္ခတွေတခါတမတို့ဦးနှုတ်ရနေတာတုံးဆိုရင်ရအောင်ယူထားလို့ကိုရနေတာဒါပဲရှင်းရှင်းလေးပဲအဲ့ဒီရအောင်ယူထားတယ်ဆိုတော့ဘာပြောတော့အာယုဟနဘဇူဝရအောင်ယူတာတော့လို့မေးရင်လောဘကရအောင်ယူတာပေါ့လောရခြင်းနဲ့စေကရအောင်ယူလိုက်တာပဲဘာတွေရတော့ဒုက္ခတွေရတယ်နော်အာယုဟနစီးဘူးတယ်နောက်နှင်းဆောင်တယ်ဆိုတာနိဒာနကိုပြောတာအဲ့ဒီလောဘရှိလာပြီလောဘဖြစ်လာပြီဆိုရင်အဲ့ဒီလောဘကကိုယ့်ကိုဒုက္ခတွေကိုရော့ဟဲ့အင်းဟဲ့လို့ပေးတယ်လို့မျိုးဒုက္ခတွေကိုသူသဲဆောင်လာတယ်ယူဆောင်လာတယ်ကိုယ့်တွေကိုဆိုက်ဆိုက်မြိုက်မြိုက်ကိုတဲချလာတာလောဘကလောဘကဘယ်သူမှတဲလာတာမဟုတ်တကယ်တမတို့ဦးဇင်းတို့ဒီကိုဒုက္ခတွေရောက်လာအောင်ဘယ်သူကတဲလာတော့လောဘကတဲလာတာကိုယ့်ဟာကိုယ်တဲလာတယ်ဆိုရင်တော့အဖြေကတတိမမှန်သေးဘူးဟုတ်လားကိုယ့်ဟာကိုယ်ဆိုတာဘယ်လိုကိုယ့်ဟာကိုယ်ကတဲလာတော့ကိုယ်ထဲမှာအများကြီးရှိတာကိုလို့ကြီးညွှန်းတာတွေကအများကြီးရှိတာဘယ်ညာကတဲလာအောင်လောဘကတဲလာတာအဲ့ဒီလောဘကပဲဒုက္ခကိုမရရအောင်ရှာဖွေဆူဆောင်းထားတယ်။အဲ့ဒီလောဘကပဲဒုက္ခတွေကိုမဆုံးနိုင်အောင်တည်ယူလာတယ်ဆောင်းလာတယ်လူတွေပြောနေတာသိတယ်မို့လား။ရှုပ်ပါတယ်ဆိုရင်ကောက်ရွေးတွေပွေလာသေးတယ်။အစားထဲမှာရှုပ်ပါတယ်ဆိုရင်ကောက်ရွေးတွေပွေလာသေးတယ်။အဲ့ဒါကမှဒုက္ခတွေများတယ်လောဘတွေကလည်းမတတ်နိုင်ဘူးဆိုတော့နောက်ကဒုက္ခတွေကိုအများကြီးပဲလှုပ်လာတော့တဲလာတယ်ယူလာတယ်။အဲ့ဒါကိုဘာလို့ပြောတော့နိဒာနနော်စီဘူးနှင်းဆောင်စီဘူးတာကအာယုဟနပါဠိအသုံးနှုန်းလေးတွေနော်လေးနဲ့တဲ့ညံလေးတွေဖြစ်ဖို့ပြီးပြီးတော့ယုံကြည်မှုနဲ့ထက်သန်ဖို့ပါဠိအသုံးနှုန်းလေးတွေပါတွေ့ပြီးတော့မှတ်စေချင်တာဟုတ်လားအာယုဟနနိဒာနပြီးတော့ဘာလို့တန်ယောဂတန်ယောဂဆိုတာစီဘူးနှင်းဆောင်ဖွဲ့နှောင်ဖွဲ့ထားတာနှောင်ထားတာ
Juri ne poe tare, chi tare, non ju de tare, o poe so de zigalo, non so de zigalo. La vale lume, Juri chong ne bubi lo chita, lo chita visologi, eri chita de ya, papietaro, uchi tare yane, doene, miren, shine, shin doene, trunaku mira, de vudu ere chite. Dan yoga so da, ara, miren, shin doene, lupiola, ara gosso yia, blu yia, don poe non lu yia, debe tu due mola. Loba di Tattawane Dukha Gu Kwe Kwa Mato Amira Pue Thare, Nong Thare, Sien Thare, Dwe Thare No, Nwara Gongo Thabu Thabu Duma Dwe Thare, Ka Thare No, Pue Jiu Ne Leven Pabiro Kupaka Thabu Ji Ne Thabu Duma Bao Gu Thoda Lai De Atapa Lo Ano Dikle Ji Tu Jiu Ngo No, Thabu Duma Balo Thare Dugo Pue Jiu Ne Di dong dong ni ya, ti la la mati wa ho. Kuni ya la bjo ni ya la. Bwe jiu su la ba bjo la. Noa ye le bhen u pa bhi ro. Thu du ne tuye tha le jiu. Bwe jiu lu bjo la. Di re do du do da di ba yin no ti ma. Ata bjo ye na ka paong so. Lo ba su da tato ba hu. Amye da dukha ne pwe nong tha la. Sien tuye tha la. Dukha ne amye da makwe makwa ao ni ni ya la. Oh, dukha ne mlu gime ne ni ni ya la. Ata ka paong bjo do. Na yoga. Sibu nin sa pwe nong. Non si è accelli vado a capoare. Non si è sulla era plibora o bala piana. Conna ludome su mira era loba a jinkana gilida dea mira non si è dea, non si è bere. Kayimitri on lode, non guardi suetare. Amini dani de tetu amakishari amyayi go tu, pioli me. Ravaro, plibora. Ravomogu solo yaro. Toya lani mekayi go dasi non si è cancotato andata vola gaolo e lo so yajire. Risa leo alongite. Toya lani mekayi go dasi non si è cancotato andata vola gaolo. Plivora u pada piana. Don da yung hao mamadao loa. Take a lo jamato a bibiendara. Notana lo let the kalite madao. No di la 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 te biro, ma dao. Te che go canaia jango ti on lo biro, dao ci on lo on, lo do me he, so in a gigi la li me si ha ne biro. Tua bola. Raya di bevo al biro, believe ora. No, dao so ia. Si vu nen son, puè non, non si è, a c'è liva do campo. Di inga legion e pizzo luci, a da do campo ci c'è, jango tuburi a tessa lo da, ma decia, ma ba lo di bevo piora. Ada ujian ujian jom eno, aju hana doka rego sibure, ja onsiare jure. Ni dana doka rego balo do, le saung lare doka rego be ni re di loba ga. Dan yoga doka re ne mieda, magwe magwa onsien dwe ni zire, pue ta re chi ta re, nong de, nong, nong yu de ta re. Hola. Nong shie, na bli gora. Kauna lo do me su yin, a ji ji nong shie de, a tu dip shien, kaun ta te kaun ne ya go lo me su li li, nong shie li li be. Hoi la. Ra pa do, tbu riya te sa ye, a ne di be, li jie. Hoi la. Ra ujin do, ne che chi do a yin no? Na ujin do, ni ro ra te sa ye, a ne di be, li jie. Na, ra jas, o ujin do, miya swa piya blu ho ro. Nidora da nidata na to, ma we wake to, amada to, adinka da to. Nidata na so da, twa miau doare da bo, chulo doare da bo, chubi lubi lo luri bioni da. Nidata na, dukari ga chulo doare da bo. Ma we wake ta so da, dukari ne, ma ama go masasa no u lo ma kinkwa doare da bo. No, ma we wake. Pido varong so da. Amadatare, piacere, machine, devo. No, piacere, devo, ma ho detto, tu, ma piacere, devo, tu, machine, amadata, ma dite, devo, ma piacere, devo. Addinca, da, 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 a chong de amashiu, tu, pubian, pandi, tare, a chong de amashiu, tajam pubian, zia, lemelu, pa, loma, machu. Addinca, da. No, neva, jonga, piora, kakezo, mave. No. Tamati, nere, vi, ligun, e nation, biro, tu, yame. No, nita, da, na. Lumiao dole tabo, lumiao dole tabo. Pawi wikata. No, I should treat in a lunga kin dole tabo. Hola. Amadata, ma bia seed at the bo, adinkata. Amam loa at the bo, ma bubian at the bo. And I was so yea, but loo yedon solo. Chulo sequi, ma di ma bu, tuka ama.
ချမ်းသာအမှန်ဆိုတာကိုဒီလေးချက်နဲ့တိုင်းတာကြည့်တဲ့ဒုက္ခတွေကကျွတ်လွတ်သွားသလားနော်ကျွတ်လွတ်ဆိုတာအဲ့ဒါနေတရဏကိုပြောတာနော်ကျွတ်လွတ်စိတ်ကိုရည်တဲ့စိတ်ကိုရည်ဆိုတာကဟိုဒီစောစောကပြောခဲ့တဲ့ကိလေသာအညစ်အကြေးတွေအပူအပင်တွေနဲ့လုံးဝကင်းစိတ်သွားတဲ့သဘောကင်းကွာသွားတဲ့သဘောမပတ်သက်တော့တဲ့သဘောမဆက်ဆက်တော့တဲ့သဘောအဲ့ဒါကိုစိတ်ကိုရည်လို့ပြောတာနော်ကျွတ်လွတ်စိတ်ကိုရည်မသေးမပြုတ်မသေးဆိုတာအမတ္တဓာတ်မပြည့်စည်တာကိုပြောတာအမတ္တထောနော်မပြုတ်ဆိုတာဘာပြောတာတုံးအသင်ခတ္တထောမပြုတ်ပြင်ရဘူးဆိုတာပြောတာနော်ကျွတ်လို့စိတ်ကိုမသေးမပြုတ်ဒုက္ခအမှန်အဲ့ဒီလေးချက်နဲ့ကိုင်းညီတယ်ဆိုရင်အဲ့ဒါဘာတုံးချမ်းသာပဲတဲ့အဲ့ဒါနိဗ္ဗာန်ကိုပြောတာတဲ့နော်ဒီသောတာသစ္စာရဲ့အနိဋ္ဌိဘယ်ဖြစ်တဲ့ချက်တုံးလေးချက်ကျွတ်လို့စိတ်ကိုမသေးမပြုတ်ဒုက္ခအမှန်နော်သလိုကြီးကအလွန်ကြစ်လက်သိသိအောင်လဲရေးတတ်တယ်အသေးစိတ်အနုစိတ်လေးတွေရေးပြီးဆိုရင်လည်းအလွန်မျက်စိတွေမြင်အောင်ရေးရတဲ့ဟော။နောက်ဒုက္ခသစ္စာအနယ်လေးချက်လည်းမမေ့နဲ့နော်။နှိမ့်ဆက်ပြုပြင်ပူပင်ဖောက်လဲဒုက္ခမြင်။နောက်သမုဒယသစ္စာကျတော့ဘယ်လိုရေးတော့စီဘူးနှင်းဆောင်ဖွဲ့အောင်နှောင်ရှက်အချက်၄ပါးဒုက္ခဘွာ။ဟုတ်လား။အခုနိရောဓသစ္စာကိုကျတော့မတည်ဟဲ့ကျွတ်လို့စိတ်ကိုမတည်မပြုဒုက္ခအမှန်။ဟုတ်ရဲ့လား။ဒီတော့သစ္စာရဲ့အနတိဘယ်၄မျိုးဒါတွေကဉာဏ်ပညာကိုအလွန်ထိထိရောက်ရောက်ဖြစ်ပေါ်စေတဲ့တရားတွေပဲဘုရင်တို့အိန္ဒိယ၅ပါးကိုပြောတဲ့အခါမှာပဉ္စိန္ဒရီဆိုတာထိတ်ဆုံးမှပါတယ်နော်အဲ့ဒီလူတယောက်မှာပဉ္စိန္ဒရီဘယ်လောက်ရှင်းတယ်လဲမရှင်းဘူးလေပညာဘယ်လောက်ထက်လဲမထက်ဘူးလဲဆိုတာသစ္စာ၄ပါးနဲ့ပတ်သက်ပြီးတော့သူဘယ်လောက်သိလဲနားလည်လဲဆိုတာနဲ့တိုင်းတာရမယ်လို့ဒီလိုမျိုးဆိုပါဗျာဟောတာရှိခန္ဓာဟာဆင်းရဲတယ်လို့ तू ဘယ်လောက်သိလဲအဲ့ဒါသူ့ပြင်ရဲ့သူ့ရဲ့ဉာဏ်ပညာအတိတ်နဲ့ပဲလောဘဟာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့ तू ဘယ်လောက်သိလဲအဲ့ဒါသူ့ဉာဏ်ပညာရဲ့အတိတ်နဲ့ပဲတော့နိဗ္ဗာန်ရဲ့အကြောင်းကို तू ဘယ်လောက်သိလဲလောဘချုပ်မှဒုက္ခချုပ်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ तू ဘယ်လောက်သိလဲအဲ့ဒါသူ့ဉာဏ်ပညာရဲ့အတိတ်နဲ့ပဲသဘောပေါက်ရလားဒါကြောင့်ဒါလေးတွေကိုပေးသက်ပေါင်းသူတော်ကောင်းတို့အလေးနဲ့ထားပြီးတော့အမှတ်သားတဲ့နဲ့စဉ်းစားတဲ့နဲ့ဆင်ခြင်တဲ့နဲ့ပါနော်ကျွတ်လို့စိတ်ကိုမသေးမပြုတ်ဒုက္ခအမှန်ဟုတ်လားအဲ့ဒါဥစဉ်တို့သစ္စာ၃ပါးရှိရေနော်နောက်ဆုံးဥစဉ်တို့မဂ္ဂသစ္စာနော်မဂ္ဂသစ္စာကိုကြာတော့ဘယ်လိုပြောတော့နေယနထောဟိတုထောဓတနထောနော်ပြီးတော့ပြောတော့အာတိပတိယထောလေးချက်နော်နေယနဆိုတာကဩထွက်မြောက်သွားစေတာသောတော်ကနေတရဏကထွက်မြောက်သွားတာအတူနော်သူကကျွတ်လွတ်သွားတာလွတ်မြောက်သွားတာအခုနေယာနဆိုတာကထွက်မြောက်အောင်တွန်းအားပေးတဲ့သဘောပေါ့နော်ထွက်မြောက်သွားစေတာသူကထွက်မြောက်သွားစေလို့ပန်းနဲ့ရောက်သွားပြီဆိုရင်နေတရဏကျတော့ထွက်မြောက်သွားပြီလို့ပြောတာနားလည်ဖို့လို့နော်အဲ့ဒါဦးဇင်းတို့နေယာနဆိုတာဘာလို့ထွက်မြောက်တာဟေတုထောဆိုတာကဘာပြောတော့ဆိုတော့သူကစလိုကြီးကတော့သူကနော်ကောင်းမှုတွေမြင်မြင်မှုတွေအားလုံးရဲ့ခိုင်မြဲဆိုတာတည်မြဲနေတဲ့သဘောနော်မိုက်ခင်ရှင်ပါကိုကျင့်မှကောင်းမြတ်တာတွေဟာတည်မြဲတာကြီးပွားတာခိုင်မြဲတာအဲ့လိုမျိုးကောင်းတာတွေအားလုံးဖြစ်ခြင်းရဲ့အလွန်ကြီးကျယ်တဲ့အကြောင်းတရားကြီးတစ်ခုဟေတုထောဆိုတာနေတရဏကထွက်မြောက်တာ။ထွက်မြောက်စေတာ။ဟိတုထောကကောင်းတာတွေအားလုံးရဲ့တည်မြဲနေတာ၊ကြီးပွားနေစေတာ၊ခိုင်မြဲနေစေတာ။ဒါကြောင့်ဆီလိုကြီးကသူကထွက်မြောက်တည်ခိုင်မြင်နိုင်ကြီးကဲသူ့လမ်းမြဲလို့ဒီလိုကြီး။မြင်နိုင်ဆိုတာဓတနထအသည့်အမြင်ကိုသူရတာ။နော်မဂ္ဂင်7ပါးကိုပွားများလို့ရှိရင်တေချာပေါ့အဲ့ဒီပုဂ္ဂိုလ်ကမတိသေးတာမမြင်သေးတာကိုသိနိုင်တယ်မြင်နိုင်တယ်သောတပတ္တိမဉ္ဇဉ်ရမယ်ဆိုရင်တော့အဲ့ဒါနိဗ္ဗာန်ချမ်းသာကိုတောင်သူကသိတယ်မြင်တယ်ဆိုတဲ့အဆင့်ထိသူရဲ့အတိတ်အမြင်တတ်တွေကဘာဖြစ်သွားတော့မြင်မှားသွားဒါကိုဒသနာလို့ပြောတာတော့ကြီးကဲဆိုတာကသူကအဓိပတိယထကိုပါတာပြန်တော့အဓိပတိယထဆိုတာကဒီမဂ္ဂင်7ပါးသည်တတ္တဝါတွေရဲ့အပေါ်မှာဘဒ္ဒကောင်တရားတွေကိုအများကြီးရှိနေစေခြင်းအပြင်တော့အကြီးအမှုတရားကြီးတစ်ခုအနေနဲ့သူလွှမ်းမိုးထားနိုင်တယ်။
ညာသောဖြင့်တက္ကရာမတို့ဦးဇင်းတို့ပုထုဇင်းနေဆိုတာကအကြီးအကဲကို့အပေါ်မှာရှိတယ်ဒါပေမဲ့အဲ့ဒီအကြီးအကဲကအကောင်းမဟုတ်တဏှာလောဘဆိုတဲ့အရာတတ္တဝါတွေအကြီးအကဲပေါ့ကိုယ်ကလည်းမဲ့ကင်ရှိပါဘူးပွားမယ်ဆိုလို့ရှိရင်အဲ့ဒီအကြီးအကဲနေရာမှာဘယ်သူရောက်လာတော့ဆိုတော့ဒီတူတော်ကောင်းတရားအတိဉာဏ်ပညာသူကအကြီးအကဲဖြစ်လာတယ်အကြီးအကဲအပြောင်းအလဲဖြစ်အောင်ဘယ်သူလုပ်တော့ဆိ
ယူစီးပွားကိုဆောင်ရွက်နိုင်မဲ့အကြီးအကဲကိုကိုရတာလို့ဒီလိုလေးလေးတွေ့တွေ့နားလည်သိချင်တော့တော့နားလည်ပုံနားလည်နည်းတွေကတော့သိတော့မကွာဘူးဒါပေမဲ့အမျိုးမျိုးနားလည်လို့ရတဲ့အပိုင်းလေးတွေမရှိဘူးလားရှိတယ်ဒါကြောင့်နောက်ဆရာတော်ဒီတရားဟောပြီဆိုလို့ရှိရင်စုံအောင်နားယူတာကောင်းတယ်ဟောဆိုကို့အမြင်လေးတွေသူ့အမြင်လေးတွေကိုကို့များများသိရတာပေါ့နော်ဟုတ်ရဲ့လားအေးအခုလည်းပဲဦးဇင်းတို့ကတော့ဟောကို့ရဲ့အမြင်ကတော့အသိမရှိတလို့ပါပဲဘုရားတော့လေဒီစောကြီးရဲ့တစ္ဆတ္ထဒီပိဏီတော့စတုတ္တသဒီပိဏီဆိုအဲ့ဒီကျမ်းစာလေးတွေရှိတယ်အဲ့ဒါလေးတွေဖတ်ပြီးတော့ဒါဥစဉ်ကပြောတာပါဟုတ်လားအဲ့တော့အနည်းဆုံးတော့ဒကာသမားတို့နားယူကြည့်မယ်ဆိုလို့ရှိရင်အဲ့ဒီဒီပိဏီစာအုပ်လေးတွေကိုเนาะဖတ်ရတဲ့เนาะတသိတ္တေတာလောက်ဖတ်ရတဲ့အတွေ့အကြုံလေးတော့အနည်းဆုံးတော့ရနိုင်တော့ဒါမျှော်လင့်တာကကိုယ်ပိုင်ဉာဏ်လေးနဲ့ဆက်ပြီးတော့ဒါတရားဟုတ်တယ်လို့မမကံကထောက်ခံနိုင်တဲ့အနေထားတည်းကိုရောက်အောင်စဉ်းစားသိခြင်းနဲ့စဉ်းစားသိခြင်းနဲ့ပေါ့အဲ့ဒါကိုတော့မျှော်လင့်ပါဟုတ်ရဲ့လားအဲ့ဒါဦးဇင်းတို့မကသစ္စာနဲ့ပတ်သက်ပြီးတော့အနေတိပဲ၄ချက်နောက်ထွဲ့မြောက်တိခိုင်မြင်နိုင်ကြီးကဲ့သို့လမ်းမြေဒါမဲ့ခင်ရှိပါဘူးပွားများမယ်ဆိုရင်ဒီမဲ့ခင်ဒီပင်လျင်တတ္တဝါကိုဒုက္ခနဲ့ကနေပြီးတော့ထွဲ့မြောက်သွားအောင်လွတ်မြောက်သွားအောင်ဆောင်ပို့လိုက်တာတရားသူကိုနေတရဏထဟောမဟုတ်ဘူးနေယာနထတော့ထွမြောက်သွားစီတယ်လွတ်မြောက်သွားစီတယ်တော့လွတ်မြောက်သွားစီတဲ့တရားကိုကျင့်သုံးမှလွတ်မြောက်သွားတယ်ဆိုတဲ့နိဗ္ဗာန်နေတရဏကိုရပါတော့နေယာနကိုကြိုးစားမှနေတရဏနဲ့ပြည့်စုံမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နေယာနကဘာလို့ထွမြောက်သွားစီတာနေတရဏကထွမြောက်သွားတာဟိတုထဆိုတာဘာပြောကြတော့ဆိုတော့တီးခိုင်လို့ဆိုလို့ရရေးတယ်သူတော်ကောင်းတရားတွေတီးနေတာခိုင်မြဲနေနေတာပိတ်ခင်ရှင်ပါရဲ့အ내တိတ်ပဲဘောတော့မြဲတဲ့သတိလေးနဲ့ဝရိယလေးနဲ့တိတိငြိမ်ငြိမ်ကြိုးစားနေတယ်တမာတိမဲ့ခင်သုံးပါးကိုရည်ညွှန်းတာနော်အဲ့ဒါလို့ဆိုလို့ရှင်ပါရရအောင်တမာတိဋ္ဌိမတိမြဲဘူးဆိုတဲ့အမြင်မှတိတဲ့အမြင်မှတမာသင်္ကပ္ပဒါတွေကမတိမြဲဘူးဆိုတာကိုအဖက်ဖက်ကနေပြီးတော့မမကန်ကစဉ်းစားတယ်တမာသင်္ကပ္ပပညာမဲ့ခင်နှစ်ပါးအဲ့ဒါကိုမဟုတ်ချေလို့ရဘလို့ပြောတာလုံသားမဲ့ခင်၅ပါးလို့ဒီလိုပြောတာနော်တမာတိမဲ့ခင်၃ပါးနဲ့ပညာမဲ့ခင်နှစ်ပါးသူတို့နဲ့ကြိုးစားပြီးဆိုတော့မှသီလမဲ့ခင်၃ပါးပါတစ်ချိန်မှာတစ်ပြိုင်နက်တည်းပြည့်စုံနေတဲ့အဲ့ဒီတစ်ပြိုင်နက်တည်းပြည့်စုံနေဆိုတာကမဲ့ညံကိုရတဲ့အခိုက်တန်ကိုပြောတာတဲ့ကျန်တဲ့အချိန်မှာသီလမဲ့ခင်၃ပါးဆိုတာတစ်ပြိုင်နက်တည်းမရှင်နိုင်ဘူးလို့ပြောတယ်ဒါကစာအယပြောတာပေါ့ဟုတ်ရဲ့လားအဲ့တော့ပြောချင်တာကဘာတော့မဲခင်ရှိပါကိုကျင့်သုံးမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာသူတော်ကောင်းတရားတွေမြင့်မြတ်တဲ့တရားတွေဟာတည်မြဲမယ်ခိုင်ခန့်နေမယ်အဲ့ဒါကြောင့်မလို့မဲခင်ရှိပါကိုဟေတုထအဲ့တဲ့သဘောရှိတယ်လို့ဒီလိုလည်းပြောတာအဲ့တော့ဒသနဆိုတာလေးကတော့အလွန်အားရစရာကောင်းမြင်ရလိမ့်မယ်မြင်ရလိမ့်မယ်ဆိုတာသိရလိမ့်မယ်လို့ပြောတာမြင်တယ်ဆိုတာကနှမျက်စိနဲ့မြင်တာကိုတင်စားပြီးတော့နားလေအောင်ပြောတာပေါ့နော်စိတ်ထဲကနေပြီးတော့မြင်သွားတာအဲ့ဒါကိုဘယ်လိုပြောမလို့တိတာလို့ဒီလိုကပြောလို့မရဘူးလားရတယ်အမှန်တရားတွေကိုတိတော့တာမြင်သွားတာခုတကတော့ဦးဇင်းတို့တွေကအမှန်တရားတွေကိုတိတဲ့အစဉ်မြင်တဲ့အစဉ်ကဘယ်ရန်ကြီးမကြည်မာသေးဘူးဒါကြောင့်တဖြည်းဖြည်းနဲ့လက်ကြည်မာသွားအောင်ဆိုကြီးကတော့သူကအများကြီးရေးပြပါတယ်ဟောတာဗံဖြစ်သွားပြီဆိုလို့ရှိရင်အလွန်တရာခိုင်မြဲသွားပြီပေါ့တေချာပေါ့တက္ကရာကအနာကရဟနာဖြစ်ပြီးတော့ပြန်ပြီးတော့ရှော့ကြတဲ့ဆွေယုတ်သွားတဲ့အကြောင်းမရှိတော့ဘူးတစ်စင်းနဲ့တစ်စင်းတိုးတက်ပြီးတော့ကြီးပွားသွားဖို့ရတာနဲ့အကြောင်းရှိတယ်ပေါ့ဟုတ်လားဖြစ်တုထားကိုအဲ့လိုလေးရေးတာဆိုကြီးကတော့ဒသနမြင်နေဆိုတော့တစားတစားပူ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 ပြီးတော့သူတိလာဖို့မြင်လာဖို့သာအကြောင်းရှိတယ်ပေါ့ပကင်ရှင်ပါ့ကိုပွားများရဲ့ဟုတ်လားနောက်ဆုံးမှဖြစ်မယ်တော့အာတိပရိယကောင်းမြတ်တဲ့တရားတွေနဲ့ကိုဟာကိုစိုးကိုပိုင်နေနိုင်လေအခုတက္ကသမားတို့ဦးဇင်းတို့ကကိုစိုးကိုပိုင်အနေနဲ့အဘဇူဝါစိုးပိုင်တာလောဘကစိုးပိုင်တာဒါဦးဇင်းတို့လည်းဒီတိုင်းပဲတက္ကသမားတို့လည်းဒီတိုင်းပဲ
Gogo so by need, Gogo Lamota, Gogo Chukai need, Go take a Giga, Zero, Loba Have Loba, Dor Sanjere, Nagoa Loba, the young Kuloba reception here, a Kuloba, the young Loba reception, Oma. Not Kugu Yajin like that, and I go Yala be so much, Tata Biro, the Kayajin, the Ajongi Hapshila. တော့ဘောပဲလားတော့လူလောကအိမ်အောင်သားမွေးလောကကိုကြည့်ရင်အဲ့ဒါကအလွန်ထင်ရှားတယ်အစားကတော့အိမ်အောင်ပြုတ်ရင်တာတစ်ခုပဲပြီးရင်ဘာဖြစ်လာလဲတာသမီတွေရလာမယ်ပေါ့တာသမီတွေရလာရင်တာသမီတွေအတွက်လူချင်းရတာမရှိဘူးလားရှိပဲဟောကိုယ်အတွက်တောင်းမဟုတ်တော့ဘူးနော်ငါအတွက်အစားတော်တော့ငါအတွက်ပြီးတော့ငါဟာတွေအတွက်ဟောမကျေပြန်လာမစုံတော့အဲ့တော့ငါဟာတွေကဘယ်လိုစုံမလဲငါဟာတွေကငါအသက်ရှိမသိမချင်းငါဟာတွေ
သူရဲ့နေပဲမဆုံးတော့အလွန်အသက်ရှိမှဆိုရင်ဗေဒိလံလို့မြစ်တွေအတွက်ခေါဦးချင်းရဲ့အမေအသက်86နှစ်ရှိတယ်။အမြစ်တွေသူကဘယ်လောက်ရှိအောင်ဆိုတော့20ကျော်လောက်ရှိတယ်သူမှာ။အမြေးမဟုတ်ဘူးမြစ်ဟုတ်လား။အဲ့တော့အဲ့ဒါတွေအတွက်ပါတခါလေးသူစဉ်းစားတယ်။ဒါသူ့ကိုပြစ်တင်လို့မရအောင်။ဒါဦးချင်းလည်းပဲသားတွေသမီးတွေမြေးတွေမြစ်တွေရှိရင်စဉ်းစားမှာပဲလေ။ငါဟာတွေလို့လှုပ်ထားတာပေါ့။အဲ့တော့ပြောချင်တာကဘာလို့ဆိုတော့လောဘဆိုတာနောက်တစ်ခုတစ်ခုအကြောင်းပြုတ်ပြုတ်ပြီးတော့ပွားလာတတ်တဲ့သဘောတည်းရှိတယ်။အမိသက်တို့ကိုပြောဦးပါတယ်ဦးဇင်းတို့။နောက်ဟေဒီတဇရေတိကြီးကမုဒုလက္ခဏဇတ်ထဲမှာလေမိဖုရားကိုရကျင်တာ။အစားတုန်းကသူပြောတာပဲမိဖုရားကိုပဲသူရကျင်တာ။သူရကျင်တာကမိဖုရားတယောက်ပဲဒါပဲ။နောက်မိဖုရားကိုရပြီဆိုတော့မှဘာတွေရကျင်ရလဲ။အိမ်တွေရကျင်ရတယ်။နေရာထိုင်ခင်းတွေရကျင်ရတယ်။စားစရာတောက်စရာရကျင်မဆုံးတော့အဲ့ဒီမှာသူတန်ဝေကရတော့တာအဲ့ဒီအမြင်ကိုရအောင်မိဖုရားကပဲသူ့ကိုပြန်ပြီးတော့တရားပြတာပေါ့တော့ပြောချင်တာကဘာတော့ဆိုတော့မဆုံးမှုဒါကြောင့်တရားသမားတို့ဥစဉ်တို့ရဲ့အထက်မှာအကြီးအကဲကဘယ်လိုရှိတော့လောဘရှိတယ်သူ့ကိုကလက်သက်မွေးထားတဲ့အနေထားလည်းရှိခဲ့တာပေါ့ဟုတ်လားအဲ့တော့သူကပဲပြန်ပြီးတော့ဘာလို့ကိုယ့်ကိုလွှမ်းမိုးထားတယ်ကိုယ်မွေးတဲ့မြောက်ကိုယ်ပြန်ချောက်ဆိုတာနော်ဒါကြောင့်ဦးဇင်းတို့ပေးသက်ပေါင်းတဲ့ကောင်တို့အကြီးအကဲအစစ်မှန်ကိုရဖို့အတွက်ဘာလို့ဖို့လို့တော့မဂ်ဂင်ရှင်းပန်းကိုပွားများဖို့လိုတယ်။မဂ်ဂင်ရှင်းပန်းကိုပွားများလို့အောင်မြင်ပြီဆိုလို့ရှိရင်အဲ့ဒီမဂ်ဂင်ရှင်းပန်းစီပင်နဲ့အဓိပတိယထအကြီးအမှုဖြစ်လာမယ်။အဲ့လိုဆိုရင်အလွန်ကျက်သိမင်္ဂလာရှိလာလို့ဘောရ။ဟုတ်ရဲ့လား။ဒါကြောင့်ဦးဇင်းတို့ပေးသက်ပေါင်းတဲ့ကောင်မဂ်ဂင်ရှင်းပန်းဒါသစ္စာ၄ပါးတည်းကနောက်ဆုံးသစ္စာ။သစ္စာနဲ့၁၆ချက်ပြီးသွားပြီနော်။အေးဒါဆက်ပြီးတော့ဦးဇင်းကဘာပြောနေတော့ဆိုတော့ဒီသစ္စာ၄ပါးမှာတပါးစီတပါးစီရဲ့ကိစ္စလေးတွေကိုပြောနေတာအဲ့ဒါလည်းပေတတုရဲ့စိတ်ထဲမှာနားလည်ပြီးသားပါနောက်ကိစ္စဆိုတော့ဘာလို့ရမှာလဲဘာကိစ္စရှိလဲလို့ရှုပြောတာမရှိဘူးလားကိစ္စဆိုတာလုပ်ရမယ့်အနေအထားလေးကိုကိစ္စလို့ပြောတာတော့ဒုက္ခသစ္စာကဘာကိစ္စရှိတာတို့တမှုတရားသစ္စာကဘာကိစ္စရှိတာတို့ဒီဒေါသသစ္စာကဘာကိစ္စရှိတာတို့မက္ကသစ္စာကဘာကိစ္စရှိတာဘလို့လုပ်ရမှာတို့ဒါကိုပြောတာအဲ့ဒါပေတတရဲ့ခေါင်းထဲမှာအချင်းချုပ်လေးမှတ်ထားတာရှိတယ်။တိပေဆိုင်ဘွာဟုတ်လား။တိတယ်ဆိုတာကိုပါဠိလိုပြောတော့သူကပရိညေယဒါကိုပရိညေယကိစ္စ။နောက်ဒုက္ခသစ္စာဆိုတာပရိညေယကိစ္စရှိတယ်။တဲ့တဲ့ပြောရရင်တိအောင်လို့ရမယ့်သစ္စာ။နောက်ဒုက္ခသစ္စာဆိုတာဘာလို့ရမယ့်သစ္စာ။တိအောင်လို့ရမယ့်သစ္စာ။နားလေရမယ့်သစ္စာ။နားလေအောင်လို့ရမယ့်သစ္စာ။ခန္ဓာကြီးကဆင်းရဲတယ်ဆိုတာဘာလို့အောင်နားလေအောင်လို့ရမှာသူကပေရမှာလည်းမဟုတ်ဘူးမျက်မှောက်ပြုရမှာလည်းမဟုတ်ဘူးပွားများရမှာလည်းမဟုတ်ဒုက္ခသစ္စာဆိုတာတိအောင်လို့ရမယ်သစ္စာနားလေရနော်ဒါကိုဘာပြောတော့ပရိညေယကိစ္စဒါကိုတစ်လုံးနဲ့မှတ်တော့တိဟုတ်လားဒုက္ခသစ္စာမှာတိပြီးတော့ပါတော့ပေပေဆိုတာကအမှုရသစ္စာမှာလောရမဲ့ကိစ္စဒါကိုပါဠိလိုပြောတော့ဘာဟာတပကိစ္စဘာဟာတပဆိုဖေရှားပြလိုက်တာနော်ဒုက္ခပေးမဲ့အရာမလို့သူကဘာလို့ပြလိုက်တာတော့ဖေရှားပြလိုက်တာအဲ့ဒါအမှုရသစ္စာဆိုတာပယ်နိုင်အောင်လောရမဲ့ကိစ္စဖယ်နိုင်အောင်လောရမဲ့ကိစ္စရှိတယ်နော်လောဘဆိုတာဖေရှားပြရမဲ့အရာလို့နားလည်ရမှာခန္ဓာကိုယ်ဆိုတာသူ့ရဲ့အကြောင်းကိုအမှန်သိအောင်လုပ်ရမယ့်အရာလို့ဒီလိုသိရမယ်။ဒီပဲဟုတ်လား။ပြီးတော့ပါတော့စိုက်တဲ့စိုက်ဆိုတာကိုပါဠိလိုပြောတော့ဘယ်လိုပြောတော့တစ္ဆိကတပဟုတ်လားတစ္ဆိကတပအဲ့
Araga Nirodha Tissa ko sai yaw aw lo ya ma. Tu ko myet maw pyu aw lo ya ma. Tu ko myin aw lo ya ma. Tho paw ya la bya. No sai yaw aw lo ya ma. Ti pe sai pi lo ba de do. Wa de. Wa so da ko ba we dabba kaisa mega tissa ye a paw ma Bawidaba kisha shire lu nareyama. Solo daga megin shibadi, miadre miaong, jimpa miaswa, poyame, miayame, dea, miaong loyame dea. Kudakalo pirane, mabiu, not a katalo, not a katalo. Veti loamaro, sui, bane miyong meche, mudi meche, loameo. Kudalan lam biro toilet, not a lanla, not a lanla, veti lamaro, miyong meche la. Hola, tajam chimpa mias or tucker tucker shi on lower of Valubiodo, Bawana, Tawe Bawi, Daba Kisa, Namega desire a boma, the Gama Ujino, Pakisan Shidelo Nareyamaro, Bawi, Daba Kisa Shidelo Nareyama. The Luzuma Mesuan, Madata Bubi Dava, not Lule or Jaya Bamyalu, Lueni Melu Timare, Hola, Tarakuye, Gangong, a John Lalo. Do it, Juni, Miagera, Tato Kone Kisa, not the Pe Sai Wa Hoyala, Lulali, Nosro Yiriata, Luegu, not Lunina de Kisa, the Gove, Takone, Wisha, Sro Yi, Jesu, Hola, and that was in a beta bondro, this are Liva Boma, Abdulu Ame Kisa, Uleve, Dilo Jinjo, Nale Yameo, the Pe Sai Wa. At any deep base, I boil liver, kesha, rema, pekesha, the eji zone, etika, ajazone, kuloa, male, lume, toka, desa, go, ti, on, lo, de, kesha, go, etika, taloa. Ti, sora, go, lome, so, yen, pe, sora, a lole, obsede, sai, sora, lole, obsede, boasora, lole, obsede. Eri, chaga, a long as you bade, madazia. Na, aloamado, toka, desa, go, ti, on, loa, pe. ตาอย่างอุจินโนอย่างเล็บเป็นตัวสรุปยีเดนัตติสะอยาตาဆိုတဲ့စာအုပ်ထဲမှာအခြေတွန်းရေးတယ်ဆိုရေးကအမင်းကိုဆိုလို့ဘုရားကြီးဟောတယ်တစ္စာ၄ပါးတရားတော်ထဲမှာလဲအဲ့ဒါကိုပဲဟောတာပဲကနာဟာစင်းရဲတယ်ဘောဟာဒုက္ခဖြစ်တယ်ဆိုတာကိုပဲနင်းမျိုးစုံနဲ့သိအောင်စူးစမ်းပါဒါကိုပဲပြောတာအဲ့ဒါဆိုလို့ရှိရင်သူက ဒီခန္ဓာရဲ့ပုံမှာဒီဘဝရဲ့ပုံမှာအကောင်းတင်ပြီးတော့တွေ့တာနေတဲ့မမောတွေတဲ့ဟိုကဖြစ်ခြင်းတရားဖြစ်ခြင်းဟိုကရခြင်းတရားရခြင်းဆိုတဲ့ဒီတမှုတွေကသစ္စာတဏှာလောဘဟာအလိုလိုပါအောင်လုပ်ပြီးသားဖြစ်တယ်ဒုက္ခကိုဘယ်လောက်တည်လဲဆိုတာပေါ်မှာမူတည်ပြီးတော့လောဘဘယ်လောက်နေမလဲဆိုတာဖြစ်လာတာဟုတ်တယ်မဟုတ်လားလောဘတွေဘယ်လောက်ကြီးနေလဲလောဘတွေအရင်ကြီးနေတယ်ဆိုရင်အဲ့ဒါ
အဲ့ဒါပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့လောဘအနေများတွေဟာဖြစ်နေတာကောင်းတင်လေးလေးလောဘကြီးလေးလေးဖြစ်ခြင်းလေးလေးပေါ့နော်ဘာမှကောင်းတာတွေမဟုတ်ပါဘူးဆိုလို့ရှိရင်သူကဖြစ်ခြင်းတာတွေလိုချင်တာတွေရချင်တာတွေကအလွန်နှဲသွားနှဲသွားရင်ဘာဖြစ်မလို့အဲ့ဒီလောဘကြောင့်ဖြစ်မဲ့ဒုက္ခတွေနှဲသွားတာပဲအဲ့ဒါနှဲသွားတော့ဟိုဘက်မှာချမ်းသာမှုကအထိုင်လျောက်ဆိုက်ရောက်ဆိုက်ရောက်သွားတာပေါ့လောဘကိုလျှော့နိုင်လေလေလောဘကြောင့်ဖြစ်မဲ့ဒုက္ခတွေယော့လေလေဒုက္ခယော့တာဒီပင်လေနေသာထိုင်သာအနေအထားကိုကိုယ်ဆိုက်ရောက်တဲ့သဘောလို့မဆိုနိုင်ဘူးလားဒါလောကီလိုလေးပြောတာပါဟုတ်ရဲ့လားဒါကြောင့်တည်တင်တည်လိုက်တာကိုတည်လိုက်တာနဲ့ပယ်တင်ပယ်လိုက်တာဟာပယ်ပြီးသားဖြစ်တယ်ဆိုက်တင်ဆိုက်ထိုက်တဲ့အရာကိုလည်းဆိုက်ရောက်ပြီးသားဖြစ်မသွားစေဘူးလားဖြစ်သွားစေတယ်အဲ့ဒါလိုတည်တင်တည်လိုက်တာကိုတည်အောင်လှုပ်လှုပ်နေခြင်းဒီပင်လေအဲ့ဒါမဲခင်ရှိပါကိုပွားများပြီးသားလည်းဖြစ်နေတယ်ကနဟာဆင်းရဲတယ်လို့သိတာအဲ့ဒါသမာဓိဋ္ဌိပဲလေ။နော်မဂ္ဂင်၈ပါးထဲမှာမဂ္ဂင်၈ပါးကိုတပါးစီတပါးစီရဲ့အတိအပယ်ကိုမြတ်စွာဘုရားအကျေဖွင့်ပြတာထဲမှာသမာဓိဋ္ဌိဟာဘာလဲလို့မေးရင်သစ္စာ၄ပါးကိုသိတာသမာဓိဋ္ဌိလို့ဒီလိုဟောတာ။မတိမြဲတာကိုမတိမြဲဘူးလို့သိတာသမာဓိဋ္ဌိလို့ဒီလိုဟောတာ။အဲ့တော့ခန္ဓာရဲ့အကြောင်းကိုအမှန်သိနေခြင်းဒီအဲ့ဒါဘာတော့သမာဓိဋ္ဌိပေါ့။ဒါဟာဒုက္ခဖြစ်တယ်လို့ကြံနေခြင်းဒီအဲ့ဒါသမာသင်္ကပ္ပပေါ့တွေးနေတာဒီလိုအတွေးမျိုးကတန်ဖို့အလွန်ကြီးရယ်နော်တွေးရမှာကြံရမှာတွေးတဲ့တွေးတိုက်ကြံတဲ့ကြံတိုက်တဲ့အတွေးအကြံလေရောတွေးတဲ့တွေးတိုက်ကြံတဲ့ကြံတိုက်တာကိုကြံမှသိတဲ့သိတိုက်မြင်တဲ့မြင်တိုက်တဲ့သမာဓိဋ္ဌိကဖြစ်လာမှာသမာသင်္ကပ္ပရဲ့အရေးပါမှုကိုလည်းနားလည်ဖို့လိုတယ်များသောဖြင့်သမာသင်္ကပ္ပကိုသိမပြောကြအောင်နော်အတွေးတွေဆိုရင်တန်ဖိုးမရှိဘူးပဲထင်ကြတာအံ့ဩစရာပါပဲဟုတ်တယ်တန်ဖိုးမရှိတဲ့အတွေးတွေကလည်းရှိနေတာ哦ဒါပေမဲ့တန်ဖိုးရှိတဲ့အတွေးတွေရောမရှိဘူးလားရှိတာပေါ့ဦးဇင်းတို့ဟောထားတာပေတတို့တရားကောင်းစဉ်လေးမှတ်မိအောင်ပြောပါဦးမယ်
အစွမ်းထက်သောအတွေးများဆိုတရားတပုတ်ရှိတယ်အတွေးတွေအကြောင်းဟောထားတာအဲ့တော့ဦးဇင်းတို့ပြောပြောချင်တော့ဗျာ။နော်။ဒီမဲခင်၈ပါးကိုပွားများတဲ့ကိစ္စကိုလည်းပဲမိမိခန္ဓာရဲ့သဘာဝကိုအမှန်သိနေခြင်းအဖြစ်မပြီးစည်းစေဘူးလား။ပြီးစည်းစေတယ်။အဲ့တော့တိပေဆိုင်ပွား၄ပါးကိစ္စထဲမှာဘယ်ကိစ္စကတရားဓမ္မတို့ဦးဇင်းတို့အဓိကထားပြီးတော့လောက်ရမယ့်ကိစ္စ။အေးဒုက္ခသစ္စာကိုသိအောင်လောက်ရမယ့်ကိစ္စ။နော်ပရိညေယကိစ္စ။ဒါကြောင့်ကိုယ်ခန္ဓာကိုယ်ကြီးကိုအမှန်တိုင်းသိအောင်ကြိုးစားကြရလား။အဲ့လိုစူးစမ်းတဲ့နေရာမှာလည်းဘယ်နည်းနဲ့စူးစမ်းမလို့တတိပဌံဘာဝနာနည်းနဲ့စူးစမ်းရတာစူးစမ်းရမှာနောက်တတိထားနေခြင်းအဖြစ်အမှန်သိတဲ့အသိဆိုတာမရနိုင်ဘူးလားရတယ်နော်ခန္ဓာဟာဒုက္ခဖြစ်တယ်မတည်မြဲတဲ့သဘောဝဖြစ်တယ်ဆိုတာဒါသူကရှိနေပြီးသားဖြစ်နေပြီးသားဟုတ်လားအဲ့ဒါကိုကိုကအမှန်မြင်အောင်သိအောင်ဘယ်လိုလုပ်အောင်ဆိုတတိထားပါဘာပဲဖြစ်ဖြစ်တတိထားနေရမှာနော်အဲ့ဒါတတိထားတဲ့အလေးကျင့်လေးကိုခိုင်မြဲအောင်တော့ဝင်လေထွက်လေဝင်နေထွက်နေတာလေးရဲ့ပုံမှာတတိထားတာဘာပဲဖြစ်ဖြစ်တတိထားနေတယ်ဆိုတာတည်းမှာသူအကျုံးမဝင်ဘူးလားဝင်တယ်သူပါတယ်နော်ပေါ်နေရတဲ့ထိုင်နေလျောင်းနေဒါကိုလည်းမလုပ်ရမှာတော့တတိထားရမှာအလေးစိတ်အမူအရာလေးတွေဖြစ်ပေါ်ပြောင်းလဲနေတယ်ဒါကိုလည်းမလုပ်ရမှာတော့တတိထားရမှာနော်ဆံမေမွေးခြင်းခြေတိလက်တိအစရှိတဲ့32ခုထားတော့အစုအဝေးဖြစ်တယ်ဆိုတာကိုလည်းမလုပ်ရမှာတော့တတိထားရမှာအမှန်နေပဲလေဟုတ်လားတကြီးလေးပါးနဲ့တိဆောက်ထားတယ်ဆိုတာကိုလည်းမလုပ်ရမှာတော့သတိထားရမှာတော့ဝိညာဉ်ကင်းပြီးတော့ခန္ဓာကိုယ်ကြီးပြည့်စည်ပြီဆိုတဲ့နောက်မှာမရှုမလဟောပြန်ပြောင်းလဲသွားမယ်အနေအထားတွေကိုလည်းပဲဒီမပြည့်စည်သေးတဲ့အနေအထားနဲ့နှိုင်းရှင်ပြီးတော့မလုပ်ရမှာတော့သတိထားရမှာဒါကာယ ानु ပတ္တနာ14ပိုင်းကိုအချင်းချုပ်ပြီးတော့ပြောလိုက်တာဟုတ်လားအဲ့ဒီလိုသတိထားနေခြင်းနောက်ခံစားချက်ဝေဒနာတွေဘာပဲဖြစ်နေနေဒါပုဂ္ဂိုလ်တ attva သဘောမဟုတ်ဘူးအဲ့ဒီဘွတ်ပမာခဏလေးပေါ်လာပြီးတော့ခဏလေးပဲပျောက်သွားတဲ့ခံစားမှုတသက်နော်ဝေဒနာကိုခံစားမှုလို့သိတယ်အဲ့ဒီနောက်ဆက်ပြီးတော့သိရမှာကသူဒီမတည်မြဲမှုဖြစ်တယ်လို့သိရတယ်ဝေဒနာကိုခံစားမှုလို့သိတာကသူ့ရဲ့သဘာဝလက္ခဏာကိုသူ့ရဲ့ဝိသေသနာလက္ခဏာကိုသိတာဝေဒနာအနေဆန်းလို့သိတာကသူ့ရဲ့တာမညာလက္ခဏာကိုသိတာဝေဒနာကိုခံစားမှုလို့သိတာခံစားမှုကိုခံစားမှုလို့သိတာကဒါသူ့ရဲ့အတီးဒီလက္ခဏာကိုသိအောင်သူတက်ပို့ပြီးတော့လင်းနေတာကအဲ့ဒီခံစားမှုသည်မတီးမြဲဘူးလို့သိတာကသူတက်ပို့ပြီးတော့လင်းနေတယ်။ဟာသင်ညာလည်းနောက်ဆုံးတော့ဘာဖြစ်တော့ပျက်စီးတာပဲလေ။သင်္ခါရလည်းပျက်စီးတာ။အလုံးတူညီစွာရှိနေတဲ့လက္ခဏာဦးဇင်းတို့ဒါခဏခဏရှင်းပြပါလေ။တာမညာလက္ခဏာဆိုတာ။ဟုတ်လား။အဲ့လိုဝေဒနာကိုအမှတ်ရနိုင်မယ်သတိထားနိုင်မယ်ဆိုရင်ဝေဒနာရဲ့သဘောကိုအမှန်သိတဲ့အတွက်ကြောင့်သူဒီပါလုံနေတော့ဒုက္ခသစ္စာကိုသိအောင်လုပ်နေရမရဘူးလားရောက်တယ်ဒါသတိပဋ္ဌာန်နည်းနဲ့ဒုက္ခသစ္စာကိုသိအောင်ကြိုးစားတာကိုပြောနေတာဟုတ်လားအဲ့လိုပဲစိတ်တွေတော့ဓမ္မသဘာဝတွေဘာပဲဖြစ်ဖြစ်သတိထားသတိထားပါများလို့ရှိရင်သူတို့ရဲ့ပင်ကိုသဘောလက္ခဏာကိုလည်းသိမယ်ပြီးရင်သူတို့နဲ့အများဆုံးအကုန်လုံးသက်ဆိုင်နေတဲ့အများဆိုင်လက္ခဏာပါမညာလက္ခဏာအဲ့ဒါပြောတာတော့အနေစာကိုပြောတာနော်အဲ့ဒီအနေဆာကိုလည်းမလုပ်တော့သိနိုင်တယ်အဲ့ဒါကိုသိပါများလို့ရှိရင်ဒါဟာအကောင်းမဟုတ်ဘူးလို့ဒုက္ခသဘောကိုတဖြည်းဖြည်းနဲ့နားလေတဲ့သဘောများမလာဘူးလားအဲ့ဒါဘာလုပ်နေတာတော့ဒုက္ခသစ္စာကိုသိအောင်လုပ်နေတာဟုတ်လားဒုက္ခသစ္စာကိုသိရင်သိတယ်လို့သမုဒယသစ္စာကိုပယ်နိုင်မယ်ဒီရောဓသစ္စာကိုမျက်မှောက်ပြုနိုင်မယ်မဂ္ဂသစ္စာကိုပွားများပြီးသားဖြစ်တယ်အဲ့တော့တိပေဆိုင်ပွားထဲမှာဘေရာဟာအရေးပါဆုံးလေတိဆိုတာကအရေးပါတော့အဲ့ဒီတိဆိုတာလေးကိုမှန်မှန်ကန်ကန်တိဖို့အတွက်နောက်အသေးစိတ်အကျင့်တန်ဖို့နားလည်ရမယ့်ပိုင်းကဘယ်လိုနည်းနဲ့အားထုတ်ရမလဲဆိုတဲ့နေရာမှာဘယ်လိုနည်းနဲ့အားထုတ်ရမှာတော့တတိပဋ္ဌာန်ဘာဝနာနည်းနဲ့အားထုတ်ရမယ်ခန္ဓာမှာဘာပဲဖြစ်နေဖြစ်နေတတိထားတဲ့နည်းနဲ့ဒီခန္ဓာရဲ့သဘာဝကိုအမှန်သိအောင်ကြိုးစားရမယ်လန်းစင်တဲ့ဒီတိုင်းသွားနော်အေးဒါကြောင့်ဦးဇင်းတို့ပေးတဲ့ပေါ်တော်တို့အဲ့လိုကိုကတိဆိုတာကိုတိအောင်ကြိုးစားမယ်ဆိုရင်ပေဆိုတာကိုပေနိုင်တဲ့အနေထားစိုက်ဆိုတာကိုစိုက်နိုင်တဲ့အနေထားပွားဆိုတာကိုပွားနိုင်တဲ့အနေထားသစ္စာ၄ပါးကိစ္စ၄ချက်တကယ်လို့သာအရိယာမဲ့စိုက်အောင်လုပ်နိုင်မယ်ဆိုရင်ဒီပြိုင်တဲ့ထဲပြီးကြီးပြီးတော့ဒုက္ခငြိမ်းတဲ့အနေထားကိုတော့မရောက်နိုင်ဘူးလားရောက်နိုင်တယ်ဒါဦးဇင်းတို့သစ္စာ၄ပါးနဲ့ပတ်သက်တဲ့တရားစကားတဏှာကြီးရှိသွားပြီဗျအခြေအနေရလဲကုံတာမြန်လိုက်တာလောတာစိတ်ထဲမှာအောင်းမိတယ်။တရားနာရတဲ့လူတွေကပဲဟောပင်မနေရဆိုတော့မသိဘူး။ဟုတ်လား။အေး
အဲ့ဒါအချင်းစီသွားတယ်နော်အဲ့ဒါဦးဇင်းတို့ပြောရင်ဒါလေးတွေလည်းပဲအကုန်လုံးနော်ပြောလို့ပြီးသွားပြီဘောတစ္စာလေးပါးနဲ့ပတ်သက်ပေါ်ဒါလေးတွေပြောမလို့ဦးဇင်းကစဉ်းစားထားတာဟုတ်လားအဲ့ဒါဦးဇင်းတို့ညနေပိုင်းရောက်တော့ပြိဿသမုပ္ပါယအကြောင်းကိုပြောပါမယ်နော်တဏှာယီ၄ပါးပြောမယ်အချိန်လေးမှာနောက်ထပ်၄ခုပိုင်းနော်ငါးနာယီလောက်မှာဟောမယ့်တရားကိုတော့နော်ဘာဟောရမယ်မသိသေးဘူး အဲ့ဒါဦးဇင်းတို့နောက်ထပ်တရားနှစ်ကြိမ်ဟောအောင်မယ်နော်အဲ့ဒါဦးဇင်းကကလျာဏပုထုဇဉ်ဆိုတဲ့ခေါင်းစဉ်လေးနဲ့ဒါတရား၅ပုဒ်ရမယ်ပေါ့ဟုတ်လားခန္ဓာအာယတနဓာတ်သစ္စာပရိစ္ဆေသမုပ္ပါဒါကိုပြောမယ်ပေါ့နောက်ဆုံးဟောတဲ့တရားလေးကိုတော့ခေါင်းစဉ်လေးတစ်မျိုးနဲ့ပါဟောပြမယ်မသိပါဘူးနော်ဒါကြောင့်ဂိုင်ပေးတဲ့ဘုံတော်ဒီကနေ့ကုသိုလ်ကောင်းမှုအစုစုရဲ့အစွမ်းတ
ပုညမြေနိဗ္ဗာန်ကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပရာစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရသည်။